မင်းအောင်နိုင်ကကိုရိုးအတွက်ရန်သူသူ့လူအတွက်လည်းဟီးရိုးမဟုတ်သူ့လူအတွက်လည်းရန်သူရန်သူပဲဟာဒီလူဘယ်လိုလူလဲပေါ့နော်ကိုဘယ်လိုပြောရမလဲဆိုဟိုဘက်အတွက်လည်းချီးတော့ကြီးဒီဘက်အတွက်လည်းချီးတော့ကြီးသူတို့တိုင်းမှုတွေဟိုဟာတွေရပေါ့နော်တကယ်ဟိုဟိုစစ်သားတွေရဘွားအဲ့လိုဖြစ်နေတာပေါ့အဲ့တော့မင်္ဂလာပါဘူးမင်္ဂလာပါကျွန်တော်အတက်ဆရာလေးပေါ့နော်အတက်ဆရာဆိုတာကျွန်တော်တို့အားရတဲ့ဟာလေးရှိတယ်အဲ့ဒါကျွန်တော်လဲဟိုပါတော့ဒီရက်ထဲအခြေအနေတွေကထူးတယ်လေနော်ဟိုကောင်းတဲ့သတင်းတွေကြီးပဲပြီးရင်ကျွန်တော်တို့ဖြစ်စေခြင်းတဲ့အရာတွေကြီးပဲတောက်လျှောက်ကြားနေမြင်နေရတော့ကြတော့ဟိုဘက်ကကောင်းနေဘယ်လိုများအခြေအနေရှိလဲဆိုပြီးတော့ဆက်စုပ်မိရပါတော့ဆက်စုပ်ပြီးတော့အဲတချို့ဟာလေးကျွန်တော်ဟိုဟာဖတ်ပြအောင်ပေါ့နော်ဟိုမှတ်ထားရှိဒီဘုံမဘက်ကတော်တော်လောင်နေရပါတော့အန်းနဲ့ပတ်သက်ရင်သူကတော်တော်ကိုအခြေအနေစိုးနေတာဒီအားလေတည့်အတိုင်းပဲဘုံကဟိုကိုဝင်ရင်မာကြီးဖြစ်နေနေစီလားစီဘောနော်နေလားညလားလို့ဖြစ်နေတာဖြစ်နေတော့အဲဥစ္စာအားမလို့အားများဖြစ်ပြီသူတို့လူကြီးတွေသူတို့ပြန်ပြောထားတဲ့ဟာဘောနော်ဟိုအန်းရဲ့အခြေအနေဘောနော်လေချောင်းပြစ်ကူပေးလဲအခြေအနေကတာမလာဘူးတဲ့ထူးမလာဘူးဘောနော်ပြီးတော့ဒီစစ်ရေးတွေကိုလည်းဘောနော်သူတို့မေးတဲ့အချိန်မှာတိတ်ပြီးတော့ပေးပြီးမသိတော့ဘူးသူတို့ကမယုံတော့ဘူးဘောနော်ပြီးရင်သူတို့အနေနဲ့ကလည်းတဲ့မေးလည်းမမေးချင်တော့ဘူးတဲ့စိတ်ဆင်းရဲလို့ဘောနော်စိတ်မချမ်းသာစရာတွေပဲများနေလို့မေးလည်းမမေးတော့ဘူးဘောနော်မင်းစူတောင်းယုံမဲ့တက်နိုင်တယ်တဲ့ဒါတွေအားလုံးကလူကြီးတွေလုံမှာဖြစ်မှာတဲ့ဗာတက်နိုင်မှာလဲတဲ့အဲ့လိုခြေနေဖြစ်နေအန်းအားလဲအားဟိုဘောဒီကတဲ့သူကဒီဟိုမင်းအောင်နိုင်ကဒီတော်လိုင်းတက်ဖွဲ့တွေဆဲတာမဟုတ်သူ့လူသူဆဲတာနဲ့ပေးနေပြီသူ့လူသူဆဲသူဝင်မကြည့်လို့ကြာဟိုကိုလို့ဆိုလို့ရှိရင်ဟိုနည်းနည်းတော့ဟိုဘယ်ကကောင်နေငါ့ကိုဘာပြောနေလဲပေါ့ကြည့်ဘယ်ကကောင်နေငါတို့ဘာပြောလဲဆိုတဲ့ဟာနည်းနည်းတော့တော်တော်ပြီးတော့လေးလာတယ်ပေါ့ကြည့်ဟုတ်တယ်ငါတို့ channel ကိုဘာပြောလဲပေါ့ငါတို့ပြောတာတွေကိုဘာပြောလဲပြီး personal အနေနဲ့ငါတို့ဘာပြောလဲဆိုတဲ့ဟာတော်တော်ပြီးတော့ main online လေဒီသူ့ကို personal အနေနဲ့ငါ့ကိုဘာပြောလဲဆိုတာထားလိုက်ကောတော်လိုင်းတက်ဖွဲ့ရေပြောတာကတော့ဒါကတော့မဟုတ်မမှန်သတင်းဖြန့်တာပဲဆိုသူ့လူကသူ့ကိုပြန်ပြောနေဟုတ်တယ်အခုကကျွန်တော်ပြန်ပြောတော့သူ့လူသူ့ကိုပြန်ပြောနေတာကအောက်ခြေကောင်နေအကုန်သိတယ်ဟုတ်ကောင်ဒီတူလူတူပြန်မှာသူတကယ်ဘောမဆစ်စစ်တရားလေပြန်ပြောနေတာဟိုကြော်စိုးဦးလို့ကြော်မျိုးမင်းတို့ဘာလို့ဇော်ဘုံဟင်းတို့အကုန်လုံးပဲဟိုဝေးဝိုင်းပြီးတော့တမျိုးဒဲတမျိုးနဲ့ပြောနေတာခင်ဗျားတို့မလုံနိုင်ဘူးလားမလုံနိုင်ရင်မလုံနဲ့တော့ခင်ဗျားနာဆာကဥက္ကဋ္ဌကြီးလုံမနေနဲ့တော့တို့ဒါခင်ဗျားတမရောက်ကဦးဇီယုတ်လုံမနေနဲ့တော့တို့ဘာဖြစ်တယ်ညာဖြစ်တယ်တို့ဆိုပြီးတော့ပြောတာပေါ့ပြောတာဆွမ်းနာပြီးညီလေးနဲ့ဟိုကနေဆရာကြီးနေဝင်အောင်နဲ့ပြောလို့ပေါ့ဒီကောင်ကအဲ့ဘာမှမဟုတ်တဲ့ဟိုဖုန်းကြီးဟိုအမြပေးလို့တာရုမခေါ်တာဟိုတို့ကတကယ်ဟိုတဲ့နောင်တောင်ဝတီသူရဲကောင်းကြီးလိုက်လုံနေဟုတ်တယ်ရဲကောင်းကြီးလိုက်လုံနေဆိုအဲ့တော့တခုတွတ်တွေ့တယ်အဲ့ဒီဟွာလေးမှာပို့ post တခုတွတ်တွေ့တယ်ဟုတ်တွတ်တွေ့သူကဒီရှေ့တန်းစခန်းမှာဟိုဖို့ဖို့ဇော်ဒီကာကြီးကိုဇော်ဒီကာကြီးကိုင်ပြီးတော့မှဓာတ်ပုံရိုက်ထားတာဟုတ်အဲ့ဒီဓာတ်ပုံရိုက်ထားတဲ့ဟာလေးကိုဟိုဟွာဖြစ်တယ်အဲ့ပုံလေးကိုတင်ပြီးတော့မှဟိုဟွာပေါ့ဟိုမောင်လေးတယောက်ပို့ပေးလာတာပေါ့မောင်လေးတယောက်ပို့ပေးလာပုံလေးပေါ့သူတို့ရဲ့ဟိုနေမီအချင်းကြီးရတော့ဘယ်နေမီမှာလဲဆိုတော့မပြောတော့ဘူးပေါ့ဟိုတက်ကပြီးတဲ့ရိတ်ခါကုံွားပြီတဲ့ဟုတ်ဟုတ်ကုံွားလို့လာသာနဲ့ဝယ်စားနေရတယ်တဲ့ဟုတ်ဟုတ်သူတို့ကိုယ်တိုင်ရေးထားတာဟုတ်ဟုတ်လာသာနဲ့ဝယ်စားနေရတယ်ဒီစခန်းမှာရှိတဲ့ယာကြီးစည်တီတွေရဲ့လာသာနဲ့ဟုတ်ရိတ်ခါဝယ်စားနေရတယ်ဟုတ်ဟုတ်တိုက်ပွဲကတော့ဖြစ်နေတယ်ပဲတဲ့လာပြစ်လိုက်ပြန်ပြေးွားလိုက်နေပေါ့နော်လာပြစ်လိုက်ပြန်ပြေးွားလိုက်နေဟွာဖြစ်နေတော့မယ်ပေါ့အဲ့တော့ဟိုရိတ်ခါပို့ပေးရမလားလို့မေးတော့ရတဲ့အဆင်ပြေတယ်ပေါ့နော်ဟိုဘူကြီးလဲ1000ဆိုင်ဆရာကြီးလဲ1000ရဲဘော်လဲ1000သူအဲ့လိုမျိုးပေါ့ဇီးရအဲ့လိုညီလူများလူပဲတဲ့အကုန်လုံးနဲ့ကင်းတူတူစောင့်နေအကုန်လုံးကင်းမှုဆိုလဲကင်းမှုတောင်းအောင်ကြာရင်လဲကင်းမှုလုပ်တယ်ပေါ့အော်ဒီလိုမျိုးရေးထက်တာအဲ့တော့ဒီဟာကညီဂုံယူစရာမဟုတ်ဂုံယူစရာမဟုတ်ဘူးလေဂုံယူစရာမဟုတ်အခုညအတွေးတစ်ခုသွားပြီးတော့မှตอนอีกว่ากูตะคาริจ่ายเองตั้วพี่ซินน้ามิเลยบ่เนาะต้วยมิอ๋อต้วยมิบ่แล้วสอตั้วตะเพ็ดหลู่ด้วยยันดูผิดนี่ลิงกูหลู่ด้วยกูอ่ะฮีโร่พี่อ่ะอ๋อๆๆๆโดตะดอนแซซุจีดิซิดแต่ด้วยยันดูดังแม้ตอลันเอด้วยดาฮีโร่เดียวเว้ยครับโอเคเมียออนไลน์ก็กูโร่ด้วยยันดูตุหลู่ด้วยแลฮีโร่หมูตุหลู่ด้วยแลยันดูยันดูเว้ยဒီလူဘလို့လူလဲပေါ့နော်ပါပြီးတော့စဉ်းစားတယ်ခါလေးကျတော့ဟိုဘလို့ပြောရမလဲမတူညီတဲ့ရှူတော်ကနေကိုစဉ်းစားကြည့်ရပါတော့ကိုတို့ညီလေးတို့ဆိုလို့ရှိရင်ဒါတော်လန်ရေးတွေဟီးရို
ဟုတ်ဆက်ကစားတွေကရန်သူဒါရှင်းတယ်ကိုတို့လည်းဘာဒီဘက်လူအေးဒီဘက်လူတွေလည်းကိုတို့ကချီတော့မဟုတ်ဘူးဟိုဘက်လူတွေသာကိုတို့ကချီတော့ဖြစ်ရင်ပြင်မယ်ဟုတ်ဒီဘက်လူတွေကတော့တကယ်တစ်ခုအသုံးကျတဲ့လူတယောက်ဟီးရိုးတယောက်တော့ဖြစ်ရဟီးရိုးဆိုတာတကယ်အကြီးဟီးရိုးကြီးတော့မဟုတ်ဘူးပေါ့တတ်နိုင်တာဒီဘက်ကိုတတ်နိုင်နေတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့မင်းအောင်နိုင်ကဘာလဲပေါ့နော် तू ကဟိုဘက်ဒီဘက်ကျတော့လည်းအထုံချီတော့ကြီးဘဘကလူတွေလည်းကြီးတော့ကြီးအဖားမဘာမလာပါနဲ့အဖားတို့ပေးမအောင်ကြောက်နေတယ်အဖားတို့ဘာလို့စီစဉ်ပေးမအောင်ကြောက်နေတယ်ဘာဘာလို့စီစဉ်ပေးမအောင်ဘာကြောင့်ကြောက်လဲဆိုတော့ဒီဟွာကဟိုပြီးခဲ့တဲ့ဆွီဒီဇင်မှာပေါ့ဆွီဒီဇင်ဟိုဒီဇင်မှာလားတရက်နေကဆိုရင်ဒီအနန်းကွင်းဖြူဟာကို तू ကခဲရန်နေအထုပ်ရှစ်ထုပ်လာပို့တာအထုပ်ရှစ်ထုပ်လာပို့တာရှစ်ထုပ်လာပို့တာလေးထုပ်ပဲစခန်းထဲကိုကြားတယ်ကြီးကကျန်တဲ့လေးထုပ်ကတော်လိုင်းရေးတက်ဖွဲ့တွေရောက်တယ်ရောက်တော့တော်လိုင်းရေးတက်ဖွဲ့တွေကပေါက်ကြည့်တဲ့အခါကျတော့60ဘုံသီးတွေရှယ်ပဲအဲ့ဒါ तू ကသူ့လူတွေဟီးရိုးမို့တော့အဲ့ဘုံသီးတွေယူပြီးကိုလူတွေကအဲ့အနံဝင်းပြူပေါက်ပြန်ကြိတ်တာပြန်ကြိတ်ပါပြန်ကြိတ်တော့ကိုဘယ်လိုပြောရမလဲဆိုဟိုဘက်တွေလည်းခြိတော့ကြီးဒီဘက်တွေလည်းခြိတော့ကြီးသူတို့တိုင်းမှုတွေဟွာတွေရပါဘောနော်တကယ်ဟုတ်ကိုဟိုစစ်သားတွေရဘွာအဲ့လိုဖြစ်နေတာပေါ့အဲ့တော့ဆောနာပြောသလိုပဲဟာရိတ်ကဝဲထားတယ်သူ့ရဲ့ဒီဟွာမှာပေါ့ကြီးရဲ့ခန်းစစ်စုဖွဲ့မှုမှာဆိုလို့ရှိရင် तू ကရေရိတ်ခါအရန်3လသာရှိရမယ်ဟုတ်ဟုတ်3လသာတောင်ထားရမှာနော်အရန်နော်ဒီနေ့စားပြီးွားရင်နောက်ထပ်3လသာကြံအောင်မယ်မနေ့ပြန်စားပြီးွားရင်နောက်ထပ်3လသာကြံအောင်မယ်ဆိုတော့ तू ကတောက်လျှောက်ဖြည့်တင်းနေရမယ်လို့ဆိုလိုတာ ਨੇ အတူတူပဲပြီးရင်ခေရန်ဖွဲ့စည်းပုံရဲ့3လရှိရမယ်ဟုတ်အဲလူတစ်ယောက်ကကြီးတာ240ကိုင်းနေဆိုလို့ရှိရင် तू ကဟို820ရှိရမယ်ဒါယူရိုးရိုးတနက်ပေါ့နော်ဟိုကသလို့ရှိရင်ဟို MA2 ဆိုလို့ရှိရင်360ရှိရမယ်360ဆိုလို့ရှိရင်ဘယ်လောက်ရှိရ1080ရှိရမယ်ဒါမျိုးပေါ့နော်ဖွဲ့စည်းပုံက3000ရှိရမှာပေါ့3000ထားတာဒါပေမဲ့အဲ့ဒါမပြောနဲ့ဟိုမှာဟိုလွယ်လွယ်ပို့လို့ရတဲ့ဆန်တို့ဟိုရိတ်ခါတို့တော့မရှိလို့ဒါဘုံပြီးတော့မှဒါဆိုင်လဲ1000ကျွန်တော်လဲ1000ဟိုကလဲ1000ဆိုအကုန်လုံးစုပြီးတော့မှဝယ်စားတဲ့အနေအထားမျိုးဖြစ်နေတယ်ဆိုတော့ဒါကဟိုဘရောမှဒီလိုအရာဒီဟီးရိုးမဟုတ်ဘူးဒါကတကယ်ဟိုဘယ်လိုပြောရမလဲဆိုတော့ကိုယ့်လူကိုမကြည့်ဘူးမပြည့်စုံဘူးဒါတွေကဟီးရိုးလို့ပြောရမယ်အကြောင်းအရာမဟုတ်ဘူးလို့တော့ကိုရောမြင်တာပေါ့နော်အဲ့ဒါဟိုသူတို့ဖြစ်နေတဲ့ပုံစံကသူကငါတို့ဘာသာပဲငါတို့ရသလိုလုပ်ပါမယ်မင်းတို့လာပြီးလုပ်ပေးပါနဲ့ပေါ့နော်အဘတို့ဘာမှမလုပ်ပေးပါနဲ့ဘာတို့လုပ်ပေးရင်ကျွန်တော်တို့ပို့ပြီးအချိန်နေဆိုးလို့ပါပေါ့နော်ခုနဖြစ်စဉ်ုံပဲကြည့်ဘုံကကိုလူတွေလာပြီးတော့ဘုံစည်းချပေးရလားကိုဟိုတိုက်ဖို့အတွက်လာပြီးတော့ဘုံစည်းသွားပေးတာလားဆိုတော့မသေးခွဲတော့တဲ့နေသားပေါ့နော်အဲ့ကြောင့်သူတို့အောက်ကအဖွဲ့တွေကတော်တော်ကိုသူတို့ခေါင်းဆောင်ပိုင်းတွေကိုပောက်ကွဲနေရရှိအဲတခုဆိုလဲဒါသူကတိုင်းမှုတွေကလဲပေါ့နော်ဒီစွမ်းဆောင်ရည်တွေကလောက်မရှိဘူးပေါ့နော်အဲဒီလူမကောင်းလို့နောက်လူပြောင်းလဲမထူးဘူးပေါ့နော်ဘာကြောင့်အဲ့လောက်တောင်ဖြစ်သွားလဲသူတို့လည်းမသိဘူးအဲအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတာကွာဘာလို့ဆိုအခုဒီလက်ရှိအမ်းမဆိုလဲပေါ့နော်အဲဒူတိုင်းမှုဆိုအရင်အရာပို့လိုက်ပြီတိုင်းမှုဆိုလဲသူကငိုနေအဲ့နေရာမှာမရှိဘူးသူကစစ်တွေကနေသူကထိုင်ပြီးကိုကဲနေအဲ့ရကောင်နေဘာဖြစ်ဖြစ်ပြီးရင်အဲ့လူရဲ့အကြောင်းကျွန်တော်ကသိပြီးသားသိရအောင်အဲ့လိုမျိုးဘာမှတာဝန်ယူမှုတာဝန်ခံမှုဘာတစ်ခုမှမရှိတဲ့သူမျိုးပေါ့နော်အဲပြီးတော့ဘယ်နေရာမှာပဲကြည့်လိုက်ပုံကအဲ့လိုပုံစံမျိုးဖြစ်နေဒီအခုကျွန်တော်ကင်ပီနေမှာဆိုလဲတတ်မှာမဟုတ်ဆိုဘယ်နေရာပြောင်းသွားမှာအဲတော်တော်ကြီး50လားမသိဘူးနော်တတ်မှာမဟုတ်ဆိုနော်ဒါပုံမှန်ဆိုရင် तू ကတတ်မှာမဟုတ်တယောက်ကိုဘုံမှာတစ်နှစ်နှစ်နှစ်နော်ဒီတက်မှာပေါ့နော်အနည်းဆုံးအဲ့လောက်တော့ရှိရမှာပေါ့နော်အဲ့ဒါပြီးမှနောက်တစ်တယောက်ဒါ तू ပေးရမှာပေါ့နော်အခုကဒီ3နှစ်လောက်အတွင်းမှာ तू က50လောက်ပြောင်းနေအဲသူရဲ့ပုံစံဒီအခုတော်လိုင်းရေးမှာတော်တော်ကိုဖွဲ့စည်းပုံပြက်နေတာကိုမြင်ရတယ်ဘုံကတည်းကဘလို့မှဘလို့ကောင်မျိုးမှလာလာပြီးတော့ဘလို့အုပ်ချုပ်မှုပုံစံမဲ့ပြောင်းဘလို့ type နီးစနစ်ပဲပြောင်းမရတော့တဲ့အနေအထားဖြစ်နေတာပေါ့နော်အဲအကြောင်းမလို့လဲဒါသူတို့ဘက်ကအဖွဲ့တွေကဟိုကျွန်တော်တို့ဒီဘက်ကိုမကျေနပ်တာထက်သူတို့အဘတွေသူတို့အဖေတွေသူတို့ပထွေးတွေကိုပို့ပြီးတော့မကျေနပ်နေကြပုံများလာပေါ့နော်အဲပြီးရင်ဒါဒီရှေ့တန်းမှာတိုက်နေရတဲ့စစ်သားတွေပေါ့နော်အဲစစ်သားတွေအားရော့မှာဆိုလို့ပေါ့နော်တဲ့င်းတွေကိုချက်ကားပြီးတော့အားတက်အောင်ဒါလောက်ကြံပြီးတော့ရေးနေကြတာလေတဲ့ဗောနော်ဒါလေးလဲဒါနီလာမမှန်တော့ဘူးအဲရေးနေတဲ့ကောင်တွေကပြောတာနော်ရေးနေတဲ့ကောင်တွေအဲ့အရာလေဒါမရေးချင်တော့ဘူးသူကနီလာမမှန်တော့ဘူးဗောနော်ဒီအခုဖြစ်နေတဲ့အခြေအနေမှန်တိုင်းသူတို့ရေးမယ်ဆိုရင်သူတို့ရဲ့စစ်သားတွေစိတ်သက်ကြမယ်အဲအဲအကြောင်းလို့အခြေအနေအမှန်ပြောချင်တော့လဲပဲသူကလိန်ညာပြီးတော့သူတို့ရေးနေရတယ်အဓိကတော့စစ်တက်လုပ်နေတဲ့ပုံစံဗောနော်ဘာသာဖြန့်တဲ့ပုံစံတိုင်းသူတို့လုပ်နေရတယ်ဆိုတဲ့ဟာတွေကိုသူတို့ကိုယ်တိုင်စိတ်နာလာပြီဒါကြီးတွေငါတို့မလုံချင်တော့ဘူးဒါကြီးတွေငါတို့မရေးချင်တော့ဘူးပေါ့နော်အခုအန်းဆိုလဲသူကဒီကြဖို့အတွက်က68ရာခိုင်နှုန်းတေးကြနေပြီလာရှို့လို့ဖြစ်တော်မယ်ပေါ့နော်ဒီလိုမျိုးသာချပြလိုက်တော့ပြောချင်တာသူကအဲ့လိုအဲခုနလိုမျိုးလိန်လေပြီးတော့ရှောက်ပြောမနေနဲ့ပေါ့နော်အမှန်တိုင်းသာချပြလိုက်တော့စစ်ကူပို့တယ်မရောက်ဘူးညာခုနလိုရိတ်ကပို့တယ်ဒီဘက်ကိုရောက်တယ်ခုဘက်ကိုမရောက်ဘူးပေါ့နော်ပြီးရင်ထွက်ပြေးတယ်ထွက်ပြေးတာမှခုနလိုတိုင်းစစ်ဌာနချုပ်တွေကအဖွဲ့တွေပါပါလာနေပြီဘုံကအဲ့ဆိုရင်ဒါသူတို့တွေအတိအဆုံးပဲနေနော်
နိုင်စစ်ထားတာကျုပ်စွာဘုံကအေးစေးစေးတသောတသာနဲ့ခုနလိုရှေးတန်းဆိုလေကြည်လွတ်နေမြေပေါ့နော်အဓိကနောက်ဆုံးကြမှာတိုက်ခံမဲ့နေရာမျိုးမှာနေတဲ့ကောင်နေအဲ့ကောင်နေကအခုတိုက်ပွဲဖြစ်လို့ထွက်ပြေးရတယ်တခြားနေရာမှာဖမ်းမိတာပေါ့နော်ဒါဒီဆိုရင်တိုက်ပွဲရဲ့အခြေအနေမှန်ကိုသူတို့တွေကပို့ပြီးသိတယ်အဲ့ဟာကြီးကသူကဖုံးဖြီးပြီးတော့သိငယ်ကြီးအစာကောက်တော့မယ်ဒီယောင်ကြီးစာရှားနေပြီလို့နေယောင်ကြီးစာရှားနေပြီလို့အာပြီးတော့ကျတော့ဘာလဲဟိုဇီးကွက်တွေဗနစီအာဘာတွေဗနစီတက်သွားပြီလို့အာပြန်ထိန်းဖို့အတွက်လုံနေပြီထိန်းချုပ်ဖို့အတွက်ဘာတွေဖြစ်နေပြီအဲ့လိုပေါက်တဲ့ကြရတွေကိုသူတို့မလုံနိုင်တော့ပါဘူးဆိုပြီးတော့သူတို့ကိုယ်တိုင်ကိုစိတ်သက်တည်ကြလာတွေ့ရတယ်ပြီးတော့နောက်တစ်ခုရေးထားတယ်သွားတေးရတယ်ဟုတ်နောက်တစ်ခုဘာရေးထားလဲဆိုတော့သူကဗိုလ်ချုပ်စော်မင်းထွန်းကတဲ့ဒီမြောက်ပိုင်း၃ဘွယ်ကဟိုဒီစာထုတ်ပြီးတော့ဗောနော်စာထုတ်ပြီးတော့မှဟိုဖြစ်တယ်ဗောငင်းငင်းကိုလိုလားတဲ့စာမျိုးထုတ်ပြင်မဲ့လဲဗောနော်မြေပြင်မှာဘာမှဒီလက်တွေ့လှုပ်ဆောင်မှုမှာဘာမှမလာတဲ့မလာကြောင်းတွေ့ရတယ်ဗောနော်အဲအဲ့ဒီတော့ဒီမြောက်ပိုင်းသုံးဘွဲ့စာထုတ်တဲ့ပုံမှာကျင်းတဲ့အားရမှုမရှိကြောင်းကိုအဲဘယ်လိုသူတို့လောင်နေတာအဲဘူဂျိုးစော်မင်းထွန်းကပြန်လဲတုံ့ပြန်တယ်ဗောနော်ပြန်လဲတုံ့ပြန်ပြောဆိုတယ်ဆိုအဲ့ဒီလင့်နဲ့အဲ့ screen show ကိုသူကတင်ပြီးတော့မှသူကဘာဝါဖြစ်တာလဲဆိုတော့ဘာလို့ ਆ လဲတဲ့ဟိုသူများတိုက်ပြီးသားနေမျိုးကိုသူကဒီတိုင်းပြန်လိုချင်နေတာလားတဲ့အဲ့ဒါဒီတိုင်းပြန်လိုချင်တာတိုင်းဝါတဲ့နေပြီးတော့ထိတ်ဒီ loss speaker နဲ့လာအောင်ပေးရမလားတဲ့ဘာလို့အဲ့လောက်လိုချင်နေရဆိုရင်လဲတဲ့ဟိုဒီခေတ်မှာအချိုးချောင်းတော့ရေတန်းတပူတော့မရဘူးတဲ့သူတို့ကလဲတဲ့ဟိုသူတို့ရေးထားတဲ့ဘုံပေါ့တဘုံကလဲတဲ့ဟိုလက်နဲ့ခင်းရန်လူတွေအများကြီးရင်းပြီးတော့မှဒီနေမျိုးရောင်းအောင်တိုက်ထားတာတဲ့အဘတို့အလကားပြန်ပေးမယ်လို့ထင်နေလို့လားတဲ့။ဟုတ်တော့။တော်တော်အဲအကြောင်းသူလူတွေတက်တာနဲ့နေသူတို့စကလုံးနဲ့တက်တာနဲ့သိနေပြီပေါ့နော်။ဒါလည်းသူတို့မတွေ့လောက်ဘူးနဲ့တူပါတယ်။ဟုတ်။ပြီးရင်ဟိုဒီဟိုမှာဆိုလို့ရှိရင်ဒီတတိနာယီဘက်တို့ဘာဘက်တို့မှာဆိုလို့ရှိရင်ဒါဒီအဲ့ဘက်ကရတဲ့တည်င်းပေါ့နော်။ကျန်တဲ့နေရာတွေမှာတော့မသိဘူး။အဲ့ဒီမှာ तू ကဘာလဲဆိုတော့ဒီစစ်တပ်ကထောင်ထားတဲ့ Telegram ရှိတယ်။ तू Telegram တော့အဲ့ Telegram ကိုကြီးခွင့်ပေးတယ်channel telegram လုံးဝကြီးကွင်းမပေးဘူးဟုတ်တယ်ဟုတ်တယ်အဲ online တက်ဖွဲ့တွေရဲ့ telegram တွေဘာတွေကြီးကွင်းမပေးဘူးပေါ့နော်အဲ့ဒါဘာလဲဆိုတော့ तू ကဒီအဓိကကဟိုဟာနဲ့ဟိုအရာရှိတွေနီးစက်တဲ့ရဲဘော်တွေပေါ့နော်အဓိကသူတို့တွေကတောင်းရင်လာဟဲ့အောင်မေးဖုန်းပေးစမ်းဟုတ်မင်းတို့ဘာကြီးလောက်ထားရဲ့ဘာညာဆိုဒီကောင်တွေက channel ဟာကြီးလည်းမကြည့်ရဘူးဘာလို့ဆို notify တွေလည်းမဖြောက်တတ်ဘူးညီလေးဟိုဟို channel ဟိုဟာလုတ်ပြီးတော့မှ hide ပြီးတော့လည်းမသုံးတတ်ဘူးပေါ့မသုံးတတ်တဲ့အခါကျတော့သူတို့တွေကလုံးဝမသုံးရဲတော့ဘူးဖုန်းတစ်လုံးနဲ့တက်နိုင်တဲ့လူကြတော့အဲ့တော့ဘာလို့လဲသူတို့အမျိုးသမီးတွေကအဲဟိုဖြစ်ပြီးတော့မှတချို့တော်လိုင်းသတင်းတွေကိုသူတို့မျိုးသမီးတွေပဲကြီးကွင်ရှိတာပေါ့နော်အဲ့လိုမျိုးတွေလည်းဟိုဖြစ်နေတယ်အခုလည်းသူတို့ဒီဗိုလ်ချုပ်ဇော်မင်းထွန်းပြောတဲ့ပုံကိုသူတို့လုံးဝသဘောမကျဘူးပေါ့နော်ဒီဟာကပြန်တိုက်ယူမှရမယ်ဆိုတဲ့ဟာကိုဟိုအယသတောင်သဘောပေါက်တယ်ဟုတ်တယ်အဲ့ဒါအယသတော့သူတို့ထောက်ခံတဲ့အယသကပြန်ရေးထားတာဟိုအရသာတော့သဘောပေါက်တယ်ဒါအဘတို့ပြန်တိုက်ယူမှရမှာလေပြန်တိုက်မယူဘဲနဲ့တော့ဒီတိုင်းတောင်းနေဟိုမြောက်ပိုင်းသုံးဘွယ်စာလေးထုတ်ပြီးတော့မှလာရှိုးရက်နေဘာတို့ပြန်ဆုပ်ပေးပါပြီဘာတို့တက်တွေဝင်ခဲ့ပါတော့လာပါတယ်ပဲတပေပန်းနဲ့ကြိုးသွားတယ်လို့လည်းအေးအဲ့လိုများလုံးမများထင်နေလားမသိဘူးကြာဟိုဟိုစုပ်ပြုတ်တိုက်တဲ့အထာလောက်နဲ့ဒေါ်နေကတက်လာသေးတယ်တဲ့ဟုတ်တယ်အဓိကကညီလေးတိုင်းသားလက်နက်ကန်ဟိုဟာကိုတွားပြီးတော့မှတကယ်ဟိုတွားပြီးတော့စုပ်ပြုတ်တိုက်တယ်ဆိုတာလေအမှန်တကယ်तू ဟိုမဖြစ်ရဲ့လို့ကြောက်လို့တခုသူတို့ကြီးညီဆုံးသွားရင်ဟုတ်တယ်သူတက်နဲ့ငါတက်နဲ့တက်ရမှာပါလားတက်ရလို့ရှိရင်ငါတက်ကတော့အရင်နေနိုင်တယ်အဲ့ဒီတွေ့ဆို तू မမာရဲဦးလေမမာရဲဟုတ်တယ်မမာရဲလို့ तू တွားပြီးတော့မှစွပြုတ်တွားတက်ရတာပေါ့ဟုတ်လား तू အတွက်အသက်ပေးတဲ့ तू အတွက်တကယ်လှုပ်ပေးနေတဲ့ရဲဘော်မိသားစုတယောက်ယောက်ကိုဆေးရုံမှာရောက်နေချိန်မှာခန္ဓာကိုယ်လေးငါချိုးရင်းလို့ပဲဖြစ်တခါလေးအပြီးကြွားရတဲ့လူတော့ထားတော့ပေါ့ကိုယ်လေးငါချိုးရင်းလို့ပဲဖြစ်ဘလို့ပဲဖြစ်ဖြစ်မုန်းတခုခွန့်ကြွေးဘူးလားဗောနော်ရဲဘော်မင်းဟိုဖြစ်ရလားဆိုတော့တွားပြီးတော့မှတကယ်နွေးနွေးထွေးထွေးတွားမေးဘူးလားမမေးဘူးဘာလို့လဲဆိုတော့ဟိုလာကနေပြီဆိုရင်ဝတ်စုံအပြာကြီးတွေနဲ့ဟုတ်တယ်ခရင်ပေါ်မှာထိုင်ခိုင်းတယ်ထိုင်ခိုင်းပြီးမှရင်အဲ့မှာပိုက်တန်းလန်းနဲ့ကောင်လဲထိုင်ရတယ်ပြီးရင်ဒီဟိုလာရှိုးဆေးရုံတွားကြည့်ရဆိုပါဆိုလို့ရှိရင်အရှင်းမြောင်းတိုင်းစစ်ဒါနာကျိုးဆိုတော့ဟိုအိတ်တစိကြီးပါမယ်တစိပါရဲ့အိတ်အဖြူဟိုလက်ဆွဲအဖြူတစ်လုံးပါမယ်အဲ့ထက်ကဘာကြီးထည့်ထားလဲတော့မသိဘူးအဲ့ဒါလေးလိုက်ပေးပြီးတော့မှပခုံးလေးကြိုင်မယ်ဒါတော့ပဲဟို for show ဓာတ်ပုံရိုက်မယ်ဒါတော့ပဲလို့ရသူရဲ့ရင်ထဲကနှွေးထွေးမှုမလာဘူးဆိုတဲ့ဟာရဲဘော်တွေရဲဘော်တွေကတီးပြီးသားဟုတ်တယ်အဲ့တော့ဒီ channel လူတွေဆိုလို့ရှိရင်လည်းဒီတိုင်းပဲအဘတို့ထွားဖြစ်ပေးမှာကိုတော်တော်ကိုဟိုကြောက်နေပါပြီပေါ့အဓိကသူတို့ဟိုဘာလို့လာမှာပဲတမီးကိုရွာလေးပြန်ကြအဲ့လိုဖြစ်နေတော့အဲ့တော့သူကအလကားပြန်လိုချင်လို့မရဘူးဆိုတဲ့ဟာကိုလည်းသူတို့လူအချင်းချင်းပြန်ပြီးတော့ထောက်ပြပြောဆိုတာလည်းတွတ်တွေ့ရတယ်ပေါ့နော်အဓိကဘုံကဒါကကျွန်တော်တို့ကပြောနေတယ်ဆိုရင်
ကျွန်တော်တို့ပြောတဲ့စကားတွေကျွန်တော်ရေးတဲ့စာတွေကကျွန်တော်ဘက်ကိုဆွဲပြီးတော့ပြောနေတယ်ဆိုပြီးတော့ထင်ကောင်းထင်နိုင်တယ်မှန်တယ်အဲကျွန်တော်ဘလောက်ပဲအမှန်ပြောပြောပေါ့နော်ဒါပေမဲ့သူတို့ဘက်ကသူတွေဒါအခုဆိုရင်ဒါကျွန်တော်တို့ယူလာခဲ့တဲ့ဟာတွေအမှန်တရားတွေအကုန်လုံးအဲသူတို့လူတွေရေးထားတဲ့ဟာတွေကျွန်တော်ဘာမှလောက်ကြံရေးတာမဟုတ်ဘူးပေါ့နော်အခုဒါချွတ်ရတယ်ဆိုတော့ DI တမီတော်လားအဲလိုဟာမျိုးပဲပေါ့နော်အဲကြသူတို့ကိုအမာခံသူတို့ကိုအမြဲတမ်းထောက်ခံပြီးတော့ဘာပဲဖြစ်ဖြစ်ကာကွယ်နေတဲ့သူတွေကအစဒီချိန်မှာဘယ်လိုမျိုးလေတံတွေဖြစ်လာနေပြီဘယ်လိုမျိုးတွေခံယူနေပြီပြီးရင်ဘယ်လိုမျိုးတွေမကျင်မနဲ့တွေဖြစ်နေပြီဆိုတဲ့ဟာကိုဒါအမှန်တိုင်းသိဖို့အတွက်ကျွန်တော်ပြောပြတာအဲကြတော့ဒီဟာကိုကြည့်နေတဲ့ဒါတော်လန်ပြည်သူတွေအပြင်ဦးမှာဘုံမာတွေပါသေးတယ်ဆိုရင်လေအဲဘုံမာအနေနဲ့ဒါဟာတကယ်အမှန်တရားဆိုတဲ့ဟာကိုသိသိချင်တာမင်းတို့ကာကွယ်ပေးနေတဲ့မင်းတို့ဘုံမာနေတဲ့ဘဘကြီးကသူ့တပုတ်လည်းပဲကြည့်တယ်အဲနွားသူကျန်တဲ့သူတွေအတွက်ဘသူတက်မှသူထည့်ပြီးတော့စဉ်းစားမှမဟုတ်ဘူးအဲသူ့အောက်မှာအတုံးချခံဖြစ်နေတဲ့စစ်သားတွေပြီးရင်မိသားစုတွေအနေနဲ့လည်းပေါ့နော်ဒီဟာကိုသိချနားလည်တင်တယ်သူတို့ကိုယ်တိုင်လည်းသိတယ်ကျွန်တော်တို့ကသာသူညာလို့ရခြင်းရမယ်သူတို့ရင်ထဲမှာသူတို့မကျင်တဲ့အမှန်တရားတွေသူရှိကိုရှိတယ်သူတို့ဖိနှိပ်ခံရတာသူတို့အတိဆုံးပေါ့နော်အဲ့တော့အဲ့လိုဘွားတွေရနေပြီးတော့ကျင်းတိပေါ့ယုံထွက်မယ်ဆိုရင်တော့လွတ်မြောက်တဲ့လွတ်လပ်တဲ့ဘွားတစ်ခုကိုရမယ်လို့ဒါပြောချင်တာပေါ့လေနော်အားလုံးပဲယေရှုတင်ပါဗျ